government ရေခါကက <laughs> ူးဆက်ခံရတဲ့အတ္တိပ္ပလူနာအသက်1362ယောက်ထပ်မံတွဲရှိခဲ့ပြီးလူနာ33ယောက်ထပ်မံတည်ဆုံခဲ့တယ်လို့ကျမိုင်နဲ့အားကားကွင့်ကြီးဌာနရဲ့အောက်တိုဘာလ23ရက်နေ့ည8:00နာရီထုတ်ပြန်ကြေညာတည်ရပါပါတယ်။တည်ဆုံသူ33ယောက်ထဲမှ26ယောက်ကရောဂါအခံရှိတဲ့သူတွေဖြစ်တယ်လို့ထုတ်ပြန်ကြေညာပေါ်ပြပါတယ်။အောက်တိုဘာလ22ရက်ည8:00နာရီကနေ23ရက်နေ့ည8:00နာရီအချိန်ထိတခွဲနမူနာစုစုပေါင်း33696ခုကိုစစ်ဆေးပြီးစီးခဲ့ရမှာ COVID-19 လူနာအတိပ so, to ုလုနာအသက်1362ယောက်ထပ်မံတွေ့ရှိခဲ့တာပါလူနာသစ်တွေနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့ထုတ်ပြန်ကြေညာခြင်းမရှိသေးပါဘူးရန်ကုန်တိုင်းတွင်းအတော်လာကန်သက်ထားရှိရနေရာတွေကအတိပုလုနာတွေနဲ့ထိတွေ့ခဲ့တဲ့တွေတဲကရောဂါပိုးမတွေ့သူ1938ယောက်ကိုနေအိမ်တွေမှာအတော်လာကန်သက်ပြီးစောင့်ကြပ်ကြီးစုသွားမယ်လို့လဲဆိုပါတယ်မြန်မာနိုင်ငံမှာအောက်တိုဘာလ24ရက်နေ့ည8နာရီအချိန်ထိ COVID-19 အတိပုလုနာစုစုပေါင်း42365ယောက် เตช sound ตัวก็တော့1038ယောက်เนี่ยซื้อยงาซิงกุนยาชิตูบ้าง2254ယောက်씩도와리고เจ้า마이원지ฐานะ가통변타와래씩